အားလုံးပဲမင်္ဂလာပါ။ Audiobook စမြမှာ2020 channel ရနေပြီးတော့ပြန်လဲကြိုးစားလိုက်ပါတယ်။ခုတစ်ခေါက်မှာတော့စာရေးဆရာ Ashley Vance ရေးသားထားပြီးတော့ဆရာပမောသိမ့်ပြီးဘာသာပြန်ဆိုထားတဲ့ Elon Musk စာအုပ်ထဲရနေပြီးတော့အခန်း6 Tesla ကုမ္ပဏီထောင်ပြီးလျှက်စစ်ကားထုတ်ခြင်းပထမပိုင်းကိုဖတ်ပြပေးမှာဖြစ်ပါတယ်။ JB Strobel ရဲ့ဘယ်ဘက်ပါပြင်လဲမှာနှလမရွေကန်လန့်ပြက်အမာရုပ်တစ်ခုရှိတယ်။သူအရာကိုထပ်တန်းကြောင်းတက်နေစဉ်ကျောင်းတက်ခွဲကံမှာဓာတုပိဒါစမ်းသပ်မှုတစ်ခုလုပ်နေရင်ရခဲ့တာပါစမ်းသပ်မှုလုပ်ရင်တူးလက်မှာကင်ထားတဲ့ breaker တိုက်ပတ်စမ်းသပ်ကံသုံးနှုတ်သီးပါဖန်ခွက်ထဲမှာဓာတုအရည်တွေကိုမှားယွင်းပြီးရောစက်မိတိုက်တယ်ဖန်ခွက်ဟာပေါက်ကွဲသွားပြီးဖန်ခွက်စားတစ်ခုဟာပါပြင်ကိုခွဲပြတ်သွားတယ် strawberry ဟာပါပြင်ကအမာရွက်ကိုစမ်းကြည့်မိတိုင်းတိုက်ပတ်စမ်းသပ်သူရဲ့မှတ်သားဖြစ်ဂုဏ်ယူနေတယ်သူရဲ့ကလေးဘဝမှာဓာတုပိဒါတက်တွေစံသက်တာဆက်တွေကိုပြုပြင်စံသက်တာတွေများကြီးလုပ်ခဲ့တယ်။ Iowa ပြည်နယ် Des Moines မြို့မှာ1985ခုနှစ်ဒီဇင်ဘာ20ရက်ကမွေးဖွားခဲ့တဲ့ Strobel ဟာထပ်ထန်းကျောင်းသားဘဝမှာသူ့အိမ်ကမြေအောက်ခန်းကိုဓာတုပိဒါစံသက်ခန်းပြင်ထုတ်လိုက်တယ်။စံသက်ခန်းကိုမိဂိုးဆုပ်ဆက်တွေတက်ဆင်ထားပြီးအခန်းထဲမှာဝယ်ထားတဲ့သို့မဟုတ်ချိန်ငါထားတဲ့သို့မဟုတ်ခိုးယူထားတဲ့ဓာတုပိဒါပစ္စည်းတွေများကြီးရှိနေတယ်သူအသက်73နှစ်အရွယ်မှာအမိုက်ပုံမှာဆွန့်ပစ်ထားတဲ့ခေါက်ကွင်းနဲ့မောင်းတဲ့ကားပြတ်တစ်စီးကိုတွေ့ရတဲ့အိမ်ထိတွန်းယူလာခဲ့တယ်။အိမ်မှာကားလေးကိုတယောက်တည်းပြင်နေ။လောင်နေတဲ့မော်တာကိုကွိုင်းပြန်ပတ်တဲ့ကားလေးဟာကောင်းတိုင်းပြန်ပစ်သွားတယ်။သူဟာအိမ်မှာနေရင်အိမ်ကဆက်ပစ္စည်းတွေကိုတစားတစ်ဖြုတ်တန်ရှင်းစေကျော်ပြီးပြန်တက်တာကိုလုပ်နေတတ်တယ်။သူအဲ့ဒီအချင်းကိုဘိုးဘွေတီစီကအမွေရခဲ့တာပါ။1980ပြည့်နှစ်ကျော်လောက်ကသူ့အဘိုးရဲ့အဖေဟာStrobel Machine Company ကိုတူထောင်ပြီး Power Boat ပြည်ရကောင်းတဲ့ Motor Boat တွေအတွက် Engine တွေထုတ်လုပ်ရောင်းခဲ့တယ်။သူ့ကုမ္ပဏီဟာ Combustion Engine အတွင်းလောင် Engine ကို American နိုင်ငံမှာပထမဆုံးထုတ်လုပ်ခဲ့တဲ့ကုမ္ပဏီဖြစ်ခဲ့တယ်။ Strobel ဟာ1994ခုနှစ်မှာအထက်တန်းစာမေးပွဲအောင်မြင်ပြီးတော့စက်ပစ္စည်းတွေကိုစူးစမ်းလေ့လာခြင်းလို့ Stanford တက္ကသိုလ်တက်ပြီးယူဘပိဒါဘာသာကိုအဓိကဘာသာအဖြစ်သင်ယူတယ်။လာနေငယ်တက်ပြီးတော့ယူဘဗေဒဘာသာဟာသူ့အတွက်အကျိုးမရှိဘူးလက်တွေမပါပဲစာတွေပဲသင်ပေးတယ်ဆိုပြီးနောက်ဘာသာရပ်တစ်ခုပြောင်းတက်တယ် Energy Systems and Engineering ဘာသာရပ်ပါကျွန်တော်ကွန်ပျူတာ software နဲ့ classic ကိုအသုံးချပြီးစွမ်းအင်ကိုထိမ့်သိမ့်အသုံးချတာကိုလုပ်ချင်လို့အဲ့ဒီဘာသာရပ်ကိုယူလိုက်တာပါလို့သူပြောပြတယ်အဲ့ဒီချိန်ကကမ္ဘာပေါ်မှာပတ်ဝန်းကျင်ထိမ့်သိမ့်ရေးလေထုညင်ညမ်းမှုကင်းစင်ရေးစတဲ့လှုပ်ရှားမှုတွေမရှိသေးပါဘူးဒါပေမဲ့နေအောင်ကြီးစွန့်ရင်ထုတ်လုပ်နေတဲ့ကုမ္ပဏီတချို့နဲ့ကျက်စစ်ကားထုတ်လုပ်ဖို့စမ်းသပ်နေကြတဲ့ကုမ္ပဏီတချို့ရှိနေကြပြီ။ Strobel လည်းတက္ကသိုလ်တက်နေစဲမှာအဲ့ဒီကုမ္ပဏီတွေကိုသူတို့စမ်းသပ်နေတဲ့အလုပ်ရုံတွေကိုတွားရောက်လေ့လာတယ်။အဲ့ဒီက engineer တွေကိုမေးမြန်းဆက်ဆူတယ်။သူကိုယ်တိုင်လည်းသူ့အိမ်မှာလျှက်စစ်ကားနဲ့ပတ်သက်တဲ့စမ်းသပ်မှုတွေလုပ်တယ်။တစ်ခါမှသူဟာဈေးကြီးတဲ့ဂျာမနီနိုင်ငံထုတ် Porsche လို့ကားဟောင်းတစ်စီးကိုဒေါ်လာ1600နဲ့ဝယ်ယူပြီးလျှက်စစ်ကားအပြင်ပြောင်းလဲဖို့လုပ်တယ်။အဲ့လိုလုပ်ဖို့ကားကိုမော်တာနဲ့မောင်းရမယ်မော်တာကိုဘက်ထရီကလျှက်စစ်အားနဲ့လဲပေးရမယ်ဘက်ထရီကိုလျှက်စစ်အားသွင်းဆက်နဲ့အားသွင်းပေးရမယ်အဲ့ဒါတွေအတွက်လိုအပ်တဲ့ပစ္စည်းတွေဝယ်ပြီးကားကိုသူတယောက်တည်းဆင်တယ်ပြီးတော့ဆင်တဲ့ကားလျှက်စစ်ကားကိုမောင်းနှင်စမ်းကြည့်တယ်အဲ့ဒီကားနဲ့သူနေတဲ့ Des Moines မြို့ကနေမိုင်400กว่าဝေးတဲ့ Los Angeles မြို့ကိုအသွားပြန်သွားနိုင်ခဲ့တယ်ဒါပေမဲ့သူမှာပတ်စံမရှိလို့လျှက်စစ်ကားဆန်တာရက်လက်ရတယ်2002ခုနှစ်သူအသက်28နှစ်မှာ Strobel ဟာ Los Angeles မြို့မှာပြောင်းရွှေ့နေထိုင်နေ။အဲဒီချိန်မှာသူဟာ Stanford တက္ကသိုလ်ကနေ Energy Engineer ဆိုင်ရာမဟာဘွဲ့ရပြီးပြီမို့အလုပ်လုပ်ဖို့ကုမ္ပဏီတွေကိုစုံစမ်းနေတယ်။နောက်တော့ Rosen Motors ကုမ္ပဏီကိုစိတ်ဝင်စားလို့အဲ့ဒီမှာအလုပ်ဝင်လုပ်တယ်။ကုမ္ပဏီကကမ္ဘာပေါ်မှာပထမဆုံး engine နဲ့ကျက်စစ်နှမျိုးသုံး hybrid vehicle ကိုထုတ်လုပ်နေတယ်။ဒါပေမဲ့ Strobel အလုပ်ဝင်ပြီးကြာခင်မှာကုမ္ပဏီဟာအရှုံးပေါ်လို့ပိတ်သိမ်းသွားတယ်။ကုမ္ပဏီပိတ်သိမ်းသွားတော့ Strobel ဟာကျက်စစ်လေးမြန်တီထွင်ဖို့လုပ်နေတဲ့ engineer Harold Rosenzi မှာပညာရအောင်ပတ်စံမရပဲလုပ်ဝင်လုပ်တယ်။ကျွန်တော်ကပြောတဲ့ pilot ဆိုတော့လေရင်နဲ့ပြန်တန်းရတာကိုသဘောကျလို့အဲ့ဒီအလုပ်ကိုစိတ်ဝင်စားတယ်လို့ Strobel ကပြောပြတယ်။ကျွန်တော်တို့လုပ်နေတဲ့ကျက်စစ်လေရင်ဟာတစ်ချိန်မှာကောင်းကင်မှာတရေနှစ်ပတ်ကြာပြန်တန်းပြီးမြေပြင်တနေရာရဲ့အပေါ်မှာဝဲပြန်နေဖို့ပါ။အဲ့ဒီအချိန်က drone ဆိုတာတွေမပေါ်သေးပါဘူးလို့သူဆက်ပြောတယ်။သူအဲ့ဒီအလုပ်ကိုဝါသနာရလာစားမယူပဲလုပ်နေလို့စားဝတ်နေရေးအတွက်ငွေလိုတယ်။ဒါကြောင့်ငွေရအောင်ညပိုင်းတွေနဲ့လုံနာရည်လေးကြရင်က
company တိလေးတစ်ခုမှာ electronic နည်းပညာအကျံပေးတဲ့အချိန်ပိုင်းအလုပ်လုပ်တယ်2003ခုနှစ်စောင်းရာသီအစမှာ Starbuck နဲ့ Elon Musk တို့ဆုံတွေ့မိကြတယ် SpaceX company ထောင်ပြီးတစ်နှစ်ပြည့်ကနေမှာဖြစ်ပါတယ်သူတို့ဆုံတွေ့မိတဲ့အကြောင်းကဒီလိုပါ Starbuck ပတ်စံမရပဲပညာသင်ယူနေတဲ့သူ့ဆရာဖြစ်သူ Engineer Harold Rosen ဟာသူတီထွင်နေတဲ့လျှက်စစ်လေးမြန်းအတွက်ရင်းနှီးငွေထည့်ဖို့ပြောခြင်းလို့ Elon Musk ကို SpaceX ရုံးချုပ်နာကပင်လယ်ဆာစားတောက်ဆိုင်မှာနီလေဆာစားရင်းစကားပြောဖို့ချိန်ခဲ့တယ်။ Rosen က Starbuck ကိုခေါ်သွားတယ်။နီလေဆာစားကြရင် Rosen ကသူတီထွင်နေတဲ့လျှက်စစ်လေးမြန်းအကြောင်းပြောပြတယ်။ Elon Musk စိတ်ဝင်စားဘူး။အဲ့ဒီခါမှာ Starbuck ကသူတီထွင်ခြင်းနဲ့လျှက်စစ်ကားအကြောင်းပြောပြတယ်။အဲ့ကားမှာ Lithium Ion Battery တုံးမယ်ဆိုတဲ့အချက်ကို Elon Musk သဘောကျသွားတယ်။တကယ်တော့ Elon Musk ဟာ Ultra Capacitor သုံးတဲ့လျှက်စစ်ကားထုတ်ဖို့ကိုကြံစည်နေခဲ့တာတော့ကြပါပြီ။ Lithium Ion Battery ဟာ Ultra Capacitor ထက်အများကြီးပိုကောင်းတယ်ဆိုတာသူသိတာမကြသေးဘူး။လူတွေက Lithium Ion Battery သုံးမဲ့အကြံကိုမိုင်မဲတယ်လို့ပြောကြတယ်။ဒါပေမဲ့ Elon Musk ကတော့အဲ့ဒါကိုအတော်စိတ်ဝင်စားသွားတယ်လို့ Starbuck ကပြောပြတယ်။သူတို့နှစ်ယောက်ဟာအချိန်တိုအတွင်းမိတ်ဆွေရင်းချတွေဖြစ်သွားကြတယ်။အဲ့ဒီချိန်ကစပြီးသူတို့နှစ်ယောက်ဟာဆယ်စုနှစ်တခုကြာကြအောင်ကဘာကြီးကိုပြောင်းလဲသွားစေမဲ့အကြံကိုလက်တွဲလုပ်ကင်ကြပါတော့တယ်။ Elon Musk နဲ့တွေ့ပြီးမကြခင်မှာ Starbuck ဟာ AC Propulsion Company မှာအလုပ်လုပ်နေကြတဲ့သူ့တငယ်ချင်းတွေကိုဆက်သွယ်တယ်။ Los Angeles မြို့မှာရုံးဖွင့်ထားတဲ့ AC Propulsion Company ဟာ1992ခုနှစ်မှာစတင်တည်ထောင်ခဲ့ပြီးလက်စစ်ကားတွေထုတ်လုပ်ရမှာတခြား company တွေထက်ရှေ့ရောက်နေတယ်။ Key Dating ကငယ်ကနေပြိုင်ကားတွေထိထုတ်လုပ်နေတယ်။ Starbuck ဟာကုမ္ပဏီရဲ့ကားယုံထဲမှာတင်ထားတဲ့ဈေးကြီးဆုံးမျက်စက်ကား0ကို Elon Musk ကိုပြချင်တယ်။အဲဒီကားရဲ့ကိုယ်ထဲဟာ fiber glass ဖမ်းမြင်တယ်နဲ့လောက်ထားပြီးကိုယ်ထဲကိုအောက်ခံတံပြားပေါ်မှာတိဆောက်ထားတယ်။ကားဟာပေါ်ပါသလိုရထထားရာကနေတိုင်းမိုင်60နှုန်းကို 4.6 စက္ကန့်တွင်ရအောင်မောင်းနိုင်ခဲ့တယ်။အဲဒီကားကို1998ခုနှစ်မှာစတင်စမ်းသပ်မောင်းနိုင်ခဲ့တယ်။ Starbuck ကကုမ္ပဏီဥက္ကဋ္ဌ Don Gage ကိုပြောပြီးအီလွန်မတ်ကိုအရိကမောင်းခွင့်ပေးဖို့တောင်းခံတယ်။တွန်ဂိတ်တောင်းခံတာကိုခွင့်ပြုတယ်။အီလွန်မတ်လည်းအရိကကိုမောင်းကြည့်ပြီးအလွန်သဘောကျသွားတယ်။သူအရင်ကမြင်ဘူးခဲ့တဲ့အိပက်သွားတဲ့လက်စစ်ကားတွေနဲ့မတူပဲအမြန်မောင်းနေတာကိုသဘောကျတာပါ။ဒါကြောင့်အီလွန်မတ်က AC Propulsion Company ကိုကန့်လန့်တယ်။အရိကကိုစီးပွားပြေထုတ်လုပ်မယ်ဆိုရင်ရင်းနှီးမြှုပ်နှံငွေထည့်ဝင်မယ်လို့ပါ။ဒါပေမဲ့ကုမ္ပဏီကညင်တယ်။ AC Propulsion ကလူတွေဟာနည်းပညာမှာကျွန်တော်သိသလောက်လူတော်တွေပါဒါပေမဲ့သူတို့ဟာစီးပွားရေးမလုပ်တတ်ကြဘူးသူတို့ကအီလိုမတ်ကို e-box ဆိုတဲ့ပြည့်စစ်ကားထုတ်တာကိုပဲရင်းနှီးငွေထည့်ဖို့ကန့်လန့်တယ် e-box ကားကမစွန်ပါဘူးဗျာအီလိုမတ်လုံးဝစိတ်ဝင်စားဘူးလို့ Starbuck ကပြောပြတယ်2004ခုနှစ် February လမှာအီလိုမတ်က AC Propulsion Company Don Gage ကို email တစ်စောင်ပို့လိုက်တယ် email မှာရေးထားတာကကျွန်တော်ရင်းနှီးမြှုပ်နှံငွေထည့်ချင်တာကစမ်းဆောင်ရင်မြင့်တဲ့လျှက်စစ်ကားပါ။ပတ်ကြည့်လို့ဖြစ်ဖြစ်ချင်းသွားတဲ့ e-box လို့လျှက်စစ်ကားမဟုတ်ပါဘူး။ Starbuck သတိမထားမိတာကအဲ့ဒီအချိန်မှာ Carolina ပြည်နယ်မြောက်ပိုင်းကအလုပ်တူတွဲလုပ်နေကြသူနှစ်ဦးလဲ Lithium Ion Battery 3လျှက်စစ်ကားထုတ်ဖို့စိတ်ဝင်စားနေကြတယ်ဆိုတာပါ။အဲ့ဒီနှစ်ဦးဟာ1998ခုနှစ်က Nuvo Media Company ကိုပူးတွဲထူထောင်ခဲ့ကြတဲ့ Martin Eberhard နဲ့ Magda Penin တို့ပါ။သူတို့ရဲ့ Nuvo Media Company က Rocket eBook လို့ခေါ်တဲ့စာအုပ်တွေဖတ်လို့ရတဲ့ပစ္စည်းတစ်မျိုးယခုခေတ် Kindle လို့ဆိုပစ္စည်းမျိုးကိုထုတ်တယ်။ဒါပေမဲ့အဲ့ဒီချိန်ကလူတွေဟာစာအုပ်ကို electronic ပစ္စည်းပေါ်မှာဖတ်ရတာကိုစိတ်ဝင်စားလို့ Rocket eBook ဟာမအောင်မြင်ဘူး။ဒါပေမဲ့ Eberhard နဲ့ Tapinin တို့ဟာ Rocket eBook ကိုထုတ်လို့ရင်းနဲ့ခင်မီးတဲ့ electronic လူသုံးပစ္စည်းတွေ laptop computer နဲ့ပေါ်ပါတဲ့ electronic တွေမှာသုံးတဲ့ lithium ion battery တွေကြောင့်တည်လာကြတယ်။ဒါကြောင့်အဲ့ဒါတွေစမ်းသပ်ထုတ်လုပ်ကြတယ်။ Nuvo Media ကို Gamstar International Group TV အစီအစဉ်တွေထုတ်လုပ်ပေးတဲ့ကုမ္ပဏီကစိတ်ဝင်စားလို့2000ပြည့်နှစ်မှာမတ်လမှာဒေါ်လာ189သန်းနဲ့ဝယ်ယူလိုက်တယ်။ Eberhard နဲ့ Tapinin တို့ဟာကုမ္ပဏီရောင်းလိုက်လို့ပတ်စံတွေအများကြီးရလိုက်ကြတယ်။သူတို့နှစ်ယောက်ဟာအလုပ်မလုပ်ကြတော့ဘူး။ဒါပေမဲ့ဆက်သွယ်မှုတွေရှိနေကြတယ်။သူတို့နှစ်ယောက်စလုံးဟာ Silicon Valley ကလူချမ်းသားတွေအများဆုံးနေကြတဲ့ Woodside မြို့မှာနေကြတယ်။အနေနဲ့ဒါကြောင့်မကြာခဏဆုံးတွေ့ကြပြီးစီးပွားရေးလုပ်ငန်းလုပ်ဖို့တိုင်ပင်ကြတယ်။ကျွန်တော်တို့ဟာပေါ်ချောင်ချောင်လုပ်ပြီးလုပ်ဖို့တွေးကြတယ်လို့ဒါပင်းကပြောပြတယ်။အကြံတစ်ခုရတယ်။လ
လယားမြေတွေအတွက်ခင်မီရေးပေးစနစ်နဲ့အိမ်တွေမှာရေးပေးစနစ်တွေပါဒါပေမဲ့အဲ့ဒါတွေဟာလုတ်ဖြစ်မှာမဟုတ်ဘူးဆိုပြီးတကယ်တမ်းလုတ်ဖြစ်မဲ့ကျမ်းပဲစိတ်ကူးကြတော့တယ်လို့သူဆက်ပြောပြတယ်ဘာဟတ်ဟာအလွန်တော်တဲ့အင်ဂျင်နီယာတစ်ယောက်ဖြစ်ပြီးကဘာကြီးပုံလေးလာတာကိုတော်တော်လေးစိုးရိမ်ပူပန်နေတယ်ဒါကြောင့်ကားတွေမှာလောင်စာဆီသုံးနာကိုစားထုတ်ဖို့နီလန်းရှာနေတယ်ဟိုက်ဒရိုဂျင်ဖျူရယ်ဆဲလ်စ်ဟိုက်ဒရိုဂျင်တန်ခွေကနေလျှက်စစ်ထုတ်ပြီးရလာတဲ့တက်အားကိုတိုးလောင်ထားတဲ့ဘက်ထရီထုတ်ဖို့အကြံကိုစဉ်းစားပေမဲ့ဖြစ်နိုင်ချေနည်းတယ်ဆိုပြီးအကြံကိုဖွင့်ချလိုက်တယ်။သူစိတ်ဝင်စားတာက AC Propulsion Company ကထုတ်လုပ်တဲ့ Lithium Ion Battery သုံးလျှက်စစ်ကားတွေပါ။သူအဲဒီအကြောင်းကိုအင်တာနက်မှာဖတ်ပူတယ်။2000ခုနှစ်လောက်မှာသူဟာ Los Angeles မြို့က AC Propulsion Company ရဲ့ကားထုတ်တဲ့စက်ရုံကိုတွေ့ကြည့်တယ်။စက်ရုံဟာသူရဲ့ချက်မတက်လူသူကင်းမဲ့နေတယ်။စက်ရုံကိုမကြခင်ပိတ်သိမ်းတော့မယ်ထင်ပါတယ်လို့ Ebert Hart ကပြောပြတယ်။AC Propulsion ကသူတို့မှာကြွေးတွေရှိနေတယ်ဆိုလို့အကြီးဆက်ဖို့ကျွန်တော်ဒေါ်လာ5သိန်းထုတ်ပေးမယ်ပြီးတော့သူတို့ကိုလျှက်စစ်ကားတွေထုတ်ဖို့နဲ့ကျွန်တော်ယင်းနှမြုပ်နှံငွေထည့်ဝင်ပေါ်ရလို့ပြောပြတယ်ဒါပေမဲ့ကျွန်တော်ကမ်းလှမ်းမှုကိုသူတို့လက်မခံကြဘူးလို့သူဆက်ပြောပြတယ်ဒါကြောင့်သူဟာ Lithium Ion Battery သုံးနဲ့ EV လျှက်စစ်ကားထုတ်ဖို့ကိုယ်ပိုင်ကုမ္ပဏီတစ်ခုထောင်းဖို့ဆုံးဖြတ်လိုက်တယ်ယနေ့ခေတ်မှာမော်တော်ကား3မျိုးသုံးစားရှိနေကြတယ်ပထမမျိုးက Taxi Diesel သို့မဟုတ်တန်ငွေတုံးတဲ့ engine တက်မော်တော်ကားပါဒုတိယတစ်မျိုးက engine ရောလျှက်စစ်ပါတုံးတဲ့မော်တော်ကားပါ hybrid vehicle လို့ခေါ်ပါတယ်တတိယတစ်မျိုးကတော့ battery ကထွက်တဲ့လျှက်စစ်နဲ့မောင်းတဲ့ကားပါ electric vehicle EV လို့ခေါ်ပါတယ် Ebert Hart ဟာသူလုပ်ချင်တဲ့ EV လျှက်စစ်ကားဒီဇိုင်းကိုကွန်ပျူတာမှာရေးဆွဲတယ်ကွန်ပျူတာနဲ့ကားမှာပစ္စည်းကိရိယာတက်ကြည့်ပြီးကားရဲ့ပုံစံနဲ့စွမ်းရည်ပြောင်းလဲကိုစမ်းကြည့်တယ်နောက်ပြီးကားရဲ့အလေးချိန် battery ရေးအတွက်ကားတရားရဲ့ခုခံအားကားကိုယ်ရဲ့လေခွင်အားစတာတွေကိုတွေ့ကြည့်တယ်။သူလုပ်မဲ့ကားဒီဇိုင်းဟာ SUV ဆိုတဲ့လမ်းကျန်းချက်မှာမောင်းတဲ့ကားနဲ့ပစ္စည်းတင်တဲ့ truck ကားမျိုးမဟုတ်ဘူး။ပေါ်ပါပြီးခင်မီးတဲ့ပြိုင်ကားလိုကားမျိုးပါ။အဲဒီကားဟာမြန်ပြီးမောင်းရတာပြောစရာကောင်းလို့လူကြိုက်များမှသိကြတယ်။နောက်တော့တာပင်နဲ့သူနဲ့ပူးပေါင်းပြီးလက်စစ်ကားဒီဇိုင်းထုတ်တယ်။သူတို့အဲဒါကိုလုပ်နေတဲ့ဟာကယ်လီဖိုးနီးယားခြေဆိုင် Toyota ကားကုမ္ပဏီကToyota Prius ဆိုတဲ့ EV ကားကိုထုတ်လုပ်လိုက်တယ်။ချမ်းသာတဲ့လူတွေအဲ့ဒီကားကိုဝယ်ကြတယ်။လျှက်စစ်ကားကိုဝယ်ကြသူတွေရဲ့ပြည်မြတ်ဝင်ငွေဟာတစ်နှစ်ကိုဒေါ်လာ2သိန်းလောက်ရှိတယ်လို့ကျွန်တော်သတိထားမိတယ်လို့ Darpinning ကပြောပြတယ်။ဈေးကြီးတဲ့ Lexus, BMW နဲ့ Cadillac ကားဝယ်လို့ရှိသူတွေဟာလျှက်စစ်ကားကိုလည်းသဘောကျကြတယ်။ဒီလျှက်စစ်ကားဟာအမေရိကန်နိုင်ငံမှာတစ်နှစ်ကိုဒေါ်လာ3ဘီလီယံရောင်းနိုင်တဲ့ဈေးကွက်ကြီးဖြစ်လာမယ်လို့ Ebert နဲ့ Darpinning တို့ခန့်မှန်းတွက်ချက်မိကြတယ်။2003ခုနှစ်ဇူလိုင်တရက်နေ့မှာသူတို့နှစ်ယောက်ဟာကုမ္ပဏီတစ်ခုထောင်လိုက်ကြတယ်။ကုမ္ပဏီကို Tesla Motors, Tesla Motors လို့အမည်ပေးလိုက်ကြတယ်။အဲဒီနာမည်ပေးရတဲ့အကြောင်းကရက်စစ်မော်တာကိုကမ္ဘာမှာပထမဆုံးတီထွင်သူ Nikola Tesla ကိုဂုဏ်ပြုခြင်းလို့ဖြစ်သလို Tesla နာမည်ဟာခေါ်ရတာအကောင်းလို့ဖြစ်လဲဖြစ်လို့ပါ။သူတို့ဟာကယ်လီဖိုးနီးယားပြည်နယ် Menlo Park မြို့Oak Grove Avenue လမ်းက Omen House နဲ့အမှတ်၈၄၅အဆောက်ဦးမှာအခန်းငယ်နှခန်းပါတဲ့တိုက်ခန်းကိုငှားပြီး Tesla ကုမ္ပဏီရုံးခန်းဖွင့်လိုက်တယ်။ရုံးခန်းထဲမှာဇပွဲသုံးလုံးထားတယ်။ဇပွဲနှလုံးမှာ Ebert Hart နဲ့ Darpinning တို့ထိုင်ကြတယ်။လာနေငယ်ကြတော့တတိယဇပွဲမှာ Ian Wright ဆိုတဲ့ Engineer တစ်ယောက်လာထိုင်တယ်။ Ian Wright ဟာ Ebert Hart တို့နှစ်ယောက်နဲ့ဘူးဆိုင်မြို့မှာအင်ဂျင်နီယာဖြစ်ပြီး Computer Networking ကုမ္ပဏီတစ်ခုကိုထူထောင်လာတယ်။ယင်းနှီးမြုံနှံသူတွေကငွေမထည့်ဝင်ကြတာကြောင့်ပိုက်ဆံမရှိတော့တာနဲ့သူ့ကုမ္ပဏီကိုပိတ်လိုက်ပြီးတငယ်ချင်းတွေဖြစ်ကြတဲ့ Ebert Hart နဲ့ Tesla ကုမ္ပဏီမှာလာရလုပ်ကိုင်နေ Ebert Hart တာပင်းနေတဲ့ Ian Wright တို့ဟာသူတို့ကုမ္ပဏီမှာယင်းနှီးငွေထည့်ဝင်ဖို့လူတွေကိုလိုက်လံစီရင်ကြတယ်ကျွန်တော်တို့ website ကဘာတကူမှချမ်းသာတဲ့မျိုးသမီးမိတ်ဆွေတယောက်နဲ့တွေ့ကြတယ်ကျွန်တော်တို့လုပ်ငန်းမှာယင်းနှီးမြှုပ်နှံမှုပြောတော့သူစိတ်ဝင်စားသွားတယ်စိတ်ဝင်စားသွားတယ်လို့တာပင်းနေကပြောပြတယ်ကျွန်တော်တို့က EV လျှက်စစ်ကားထုတ်မယ်လို့လည်းပြောလိုက်ရောသူကရှင်းလို့နောက်နေကြတာလားလို့ပြန်ပြောပြီးအနာကထွက်သွားတယ်ဗျာလို့သူဆက်ပြောတယ်။သူတို့၃ယောက်ဟာ2004ခုနှစ်ဇန်နဝါရီလကစပြီးယင်းနှီးမြုံနှံငွေထည့်ဝင်မဲ့သူတွေကိုရှာဖွေကြတယ်။ခရကယင်းနှီးမြုံနှံသူတွေဟာဤပညာနဲ့ပတ်သက်လို့နားမလည်ကြဘူး။ဒါကြောင့်တက်စလာထူထောင်သူတွေရှင်းပြကြတဲ့ခက်စစ်ကားရဲ့အလားအလာကိုမမြင်ကြဘူး။သူတို့တွေက Compass Technology Partners နဲ့ SGL Ventures ကုမ္ပဏီနှစ်ခုပဲယင်းနှီးမြုံနှံဖို့စိတ်ဝင်စားပုံပြကြတယ်။Compass Technology ကုမ္ပဏီရဲ့ပိုင်းရှင်ဟာ Ebert Hart တာပင်းတို့နဲ့ခင်မင်ရင်းနေတယ်။သူကခုလိုပြောပြတယ်ဗျ။အမင်းတို့ပြောတဲ့လျှက်စစ်ကားကိုသိမယုံပါဘူး။ဒါပေမဲ့ငါဟာလွန်ခဲ့တဲ့အနှစ်40လုံးကားထုတ်တဲ့ကုမ္ပဏီတွေမှာယင်းနှီးမြုံနှံခဲ့တာမို့
မင်းတို့ကုမ္ပဏီမှာလည်းယင်းနှိမ့်နှံတာပါတဲ့သူတာဘင်နင်ကပြောပြတယ်။ဘာပဲဖြစ်ဖြစ်ကွန်ပတ်စ်တက္ကနိုလော်ဂျီကယင်းနှိမ့်နှံငွေတချို့ရလိုက်တယ်။ဒါပေမဲ့မလုံလောက်ဘူး။ဒါကြောင့်တက်စလာကုမ္ပဏီဟာဒေါ်လာ900တန်းလောက်ယင်းနှိမ့်နှံငွေထက်ဝင်မဲ့သူအမြန်လိုအပ်နေတယ်။အီဘာဟတ်နဲ့တာဘင်နင်တို့ဟာအီလွန်မတ်ကိုအများဆုံးယင်းနှိမ့်နှံငွေထက်ဝင်နိုင်မဲ့သူဖြစ်နိုင်တယ်လို့အစိုးရကြီးတွေကတွေးမိခဲ့ကြတယ်။သူတို့ဟာလွန်ခဲ့တဲ့2နှစ်လောက်ကမားဆိုဆိုင်တီညီလာခံတစ်ခုမှာအီလွန်မတ်ကကြွက်တွေကိုအင်ကာချိုကိုပို့လို့မယ်လို့ပြောတာကိုတွေ့တော့သူဟာချားလူတွေနဲ့မတူပဲထူးခြားသူမျိုးသူတို့ရဲ့လက်စစ်ကားကိုစိတ်ဝင်စားလိမ့်မယ်လို့ထင်ခဲ့ကြတယ်။အဲ့လိုထင်တာကိုပိုပြီးထင်ရှားသွားစေတာက AC Proportion Company ဥက္ကဋ္ဌတွန်ဂေ့ချ်ကအီဘာဟတ်ကိုဖုန်းဆက်ပြီးအီလွန်မတ်ဟာ AV လက်စစ်ကားထုတ်တဲ့လုပ်ငန်းမှာယင်းနှိမ့်နှံခြင်းလို့လက်စစ်ကားထုတ်သူတွေကိုရှားဖွေစုံစမ်းနေကြောင်းပြောလာခဲ့တာပါ။ဒီဘာဟင်းနဲ့တာပင်းနေတို့လည်းမကြခင်တောက်ကြနေညမှာ Los Angeles မြို့ကိုလိန်ပြန်နဲ့သွားပြီး Elon Musk နဲ့တွေ့ကြတယ်။စနေတနေ့ငွေ2ရက်စလုံး Elon Musk ကလက်စစ်ကားနဲ့ပတ်သက်တဲ့မေးခွန်းတွေအများကြီးမေးတယ်။ကျွန်တော်တို့လည်းသူ့မိသားတွေကိုပဲမနာတမ်းဖြေနေရတယ်လို့တာပင်းနေကပြောပြတယ်။ဒီနေ့ငွေညမှာကျွန်တော်တို့အိမ်ပြန်လာကြတယ်။အင်ခါနေ့မှာကျွန်တော်နဲ့ Eva Head လိန်ပြန်စီးပြီးသူ့နဲ့သွားတွေ့ပြန်တယ်။ဒီခါမှာသူက Okay ငါယင်းနှင်းငွေထည့်မယ်လို့ပြောတယ်လို့သူဆက်ပြောတယ်။ Eva Head နဲ့တာပင်းနေတို့ဟာယင်းနှင်းမြုံနဲ့ Elon Musk ကိုရချင်းဟာကံကောင်းတယ်လို့ထင်ကြတယ်။ဘာကြောင့်လဲဆိုတော့ Elon Musk ဟာတာမန်ယင်းနှင်းမြုံနဲ့သူမဟုတ်ပဲအင်ဂျင်နီယာနှီးပညာနားလည်တကြွန်းသူတစ်ယောက်ဖြစ်လို့ပါ။နောက်ပြီးသူ Tesla မှာယင်းနှင်းမြုံနဲ့ချင်းဟာငွေကြေးအမျက်ဆုံးရဖို့တတ်တယ်မဟုတ်ပဲအမေရိကန်နိုင်ငံရဲ့ရေနံစွမ်းအင်အလွန်ကျွံသုံးဆွဲမှုကိုချော့ချခြင်းလို့ပါလို့သူတို့ကိုပြောပြတယ်။မကြခင် Elon Musk ဟာTesla မှာဒေါ်လာ 6.5 သန်းကိုယင်းနှိမ့်မြုံနှံငွေထည့်ဝင်လို့ Tesla ရဲ့ share အများဆုံးပိုင်ဆိုင်သူနဲ့ကုမ္ပဏီရဲ့ဥက္ကဋ္ဌဖြစ်လာခဲ့တယ်။ Eva Head ကကုမ္ပဏီရဲ့ CEO ဖြစ်လာခဲ့တယ်။ Elon Musk ဟာ Tesla ရဲ့ဥက္ကဋ္ဌဖြစ်ပြီးမကြာခင်မှာမိတ်ဆွေဖြစ်တာမကြသေးတဲ့ Stroebel ကို Tesla က engineer တွေနဲ့တွေ့ပြီးပို့ခေါ်လိုက်တယ်။အဲ့ဒီအချိန်မှာ Stroebel ဟာကုမ္ပဏီတစ်ခုထောင်ထားပေမဲ့ကုမ္ပဏီဟာမအောင်မြင်ပဲဖြစ်နေတယ်။ Menlo Park မှာရှိတဲ့ Tesla ရုံးဟာသူအိမ်နဲ့မိုင်းဝက်ပဲကွာဝေးလို့သူတက်စလာကြောင့်တည်ထားပါတယ်။သူတက်စလာကိုစိတ်ဝင်စားပေမဲ့တက်စလာအောင်မြင်မယ်လို့မထင်ဘူး။ဘာကြောင့်လဲဆိုတော့ကလက်စစ်ကားနဲ့ပတ်သက်ရင်သူသာအတိဆုံးအကျွမ်းကျင်ဆုံးပါ။နောက်ပြီးတက်စလာကုမ္ပဏီကိုတည်ထောင်သူနှစ်ယောက် Eva Head နဲ့ Tapene တို့ဟာ EV လက်စစ်ကားနဲ့ပတ်သက်လို့ဘာမှတည်သူတက်သူတွေမဟုတ်ကြဘူးဆိုတာလဲသူတည်ထားလို့ပါ။ဒါပေမဲ့ Stroebel ဟာ Elon Musk ခေါ်ရဆိုလို့သွားတွေးလိုက်တယ်။သူတို့တစ်ယောက်ဆွေးနွေးကြပြီးအဲ့ဒီနေ့မှာပဲ Elon Musk ကStroebel ကို Tesla မှာတစ်နှစ်လစာဒေါ်လာ900,000ကျပ်နဲ့လုပ်ခန့်လိုက်တယ်။ကျွန်တော်ကို Tesla ကအတွေ့အကြုံမရှိတဲ့ engineer တွေကိုဥဆောင်ဖို့တာဝန်ပေးတယ်လို့ Stroebel ကပြောပြတယ်။တကယ်လို့အဲ့ဒီအချိန်မှာမော်တော်ကားထုတ်လုပ်တဲ့စက်ရုံတွေအများကြီးရှိကြတဲ့ Detroit မြို့ကကားထုတ်လုပ်သူတွေဟာ Tesla ကုမ္ပဏီကိုလာကြည့်ကြရင်လောင်ပြောင်ကြမှာပါ။ဘာကြောင့်လဲဆိုတော့ကုမ္ပဏီမှာမော်တော်ကားထုတ်လုပ်တာနဲ့ပတ်သက်လို့ကြံ့ကျင်သူတယောက်မှမရှိပါဘူး။အားလုံးဟာမော်တော်ကားကားမနာကိုဝါသနာပါသူတွေပါ။တကယ်တော့မှာတိတ်ပန်စမ်းသပ်မှုလုပ်ဖို့သူတွေပဲဖြစ်ကြတယ်။ပိုပြီးဆိုတာက Tesla ရဲ့ engineer အဖွဲ့ဟာနာမည်ကြီးကားထုတ်တဲ့ကုမ္ပဏီအများပြားရှိတဲ့ Detroit မြို့ကိုတစ်ခေါက်မှမရောက်ဘူးကြဘူး။ကားတစ်စီးကိုဘယ်လိုထုတ်ရလဲဆိုတာလည်းမသိကြဘူး။ပြီးတော့သူတို့ဟာ Silicon Valley မှာအလုပ်လုပ်သလိုလုပ်ကြတယ်။အဲဒါကစံတဝါးဝါးနဲ့ကောင်းလို့ရရကိုလုပ်ကင်ကြတာပါ။ဒါပေမဲ့သူတို့မှာအားသာချက်တစ်ခုရှိတယ်။အဲဒါက H650 Lithium Ion Battery ရဲ့စွမ်းဆောင်ရည်အလွန်ကောင်းကြောင်းတည်ထားကြတယ်။Stroebel ဟာ Stanford တက္ကသိုလ်ကဉာဏ်ရည်တက်မြက်ပြီးတက်ကြွတဲ့ကျောင်းသားတွေနဲ့ဆက်သွယ်ရှိလို့ Tesla ကုမ္ပဏီကျောင်းနဲ့လက်စစ်ကားတိစောက်မဲ့ကျောင်းသူတို့ကိုရှင်းပြတယ်။တက္ကသိုလ်မှာနေအောင်ကြီးစွမ်းအင်သုံးကားတိစောက်ဖို့စမ်းသပ်နေကြတဲ့အဖွဲ့ကကျောင်းသားတယောက်ဖြစ်တဲ့ Jim Bardichesky ဟာ Stroebel ရဲ့ပြောစကားကိုနားထောင်ပြီးအလွန်စိတ်ဝင်စားသွားတယ်။ဒါကြောင့်သူဟာတက္ကသိုလ်ဆက်မတက်တော့ဘဲကျောင်းထွက်ပြီး Tesla မှာအလုပ်လုပ်ချင်တယ်။အလုပ်ရမယ်ဆိုရင်လစာတပြားတစ်ချက်မှမယူမဲ့အပြင်ရုံးကန်းကကြံ့မြင်ကိုဒီပဲစီးလဲပေးမယ်လို့ကန့်လန့်တယ်။ Tesla ထူထောင်သူတွေကလည်းသူ့စိတ်ဓာတ်ကိုသဘောကျလို့တကြိမ်ခေါ်တွေ့အင်တာဗျူးပြီးအလုပ်ခံလိုက်တယ်။ Jim Bari ဟာအလုပ်ရတဲ့ညမှာပဲရုရှားနိုင်ငံကအမှုမျိုးရင်းကုန်သင်္ဘောတိစောက်ရေး engineer တွေဖြစ်ကြတဲ့သူ့မိဘတွေစီဖုန်းဆက်ပြီး Stanford တက္ကသိုလ်မတက်တော့ပဲကက်ဆက်ကားထုတ်မဲ့ကုမ္ပဏီတစ်ခုမှအလုပ်ဝင်လိုက်ပြီဖြစ်ကြောင်းအကြောင်းကြားတယ်။သူ့မိဘတွေကလည်းသူ့ကိုထင်ကြီးသွားကြတယ်။ဒီလိုနဲ့ Tesla ကုမ္ပဏီရဲ့ခုနှစ်ယောက်မြောက်ဝန်ထမ်းဖြစ်တဲ့ Jim Bari ဟာမနက်ပိုင်းမှာရုံးလှုပ်လှုပ်ပြီးနေကင်းကနေညနေအထိ Stroebel ရဲ့အိမ်ကအိမ်ခန်းထဲမှာကွန်ပျူတာတစ်လုံးနဲ့လက်စစ်ကားရဲ့စက်ကရီယာတွေကိုသုံးဖက်မြင် 3D ပုံတွေဆွဲပြီးတ
ီးတော့သူ့အိမ်ဝင်းထဲကကားထားတဲ့ရုံမှာရှေ့ပြေးဘက်ထရီတွေကိုတိဆောက်တယ်။အခုပြန်စဉ်းစားကြည့်မှအဲ့ချိန်တုန်းကကျွန်တော်အတော်ယူသွတ်ခံမှန်းသိရတယ်လို့ဂျင်းဘာဒီကပြန်ပြောပြတယ်။ Tesla ကုမ္ပဏီဟာမကြခင်မှာလူငယ်အင်ဂျင်နီယာလေးတွေလွတ်လွတ်လပ်လပ်တက်တောင့်တက်တာအလုပ်လုပ်နိုင်ဖို့နဲ့လင်းစစ်ကားထုတ်ဖို့အတွက်မန်လိုပတ်မြို့က Tesla ကုမ္ပဏီရုံးကို၈မိုင်ကျော်ဝေးတဲ့ကယ်လီဖိုးနီးယားပြည်နယ်ဆန်ကာလို့စ်မြို့ရဲ့ Commercial Street လမ်းပေါ်ကအမှတ် 1052 ထက်အဆက်မှုအဆောက်အဦတို့ကိုငားရမ်းပြီးပြောင်းရွှေ့လိုက်တယ်။စတူရန်ပေ1000ကျင်းဝင်းတဲ့အဲ့ဒီနေရာဟာအကျဲကြီးမဟုတ်ပေမဲ့ရှေ့ပြေးလျှက်စစ်ကားတွေထုတ်လုပ်တက်ဆင်ဖို့နေရာလုံလောက်မှုရှိပါတယ်။အဆောက်အဦရဲ့ညာဘက်အပြင်မှာဆက်တက်ဆင်ဖို့စင်တန်းရှည်ကြီးနှစ်ခုရှိတယ်။ပြီးတော့အဆောက်အဦမှာပင့်မှလိတ်တင်လို့ရတဲ့တကားပေါက်ကြီးနှစ်ခုပါရှိလို့ကားတွေကိုအဆောက်အဦထဲမောင်းဝင်မောင်းထွက်လို့ရတယ်။ Ian Wright ကအဆောက်အဦရဲ့ဘယ်ဘက်ချမ်းကိုမော်တာလုတ်တဲ့နေရာ၊ဘက်ထရီလုတ်တဲ့နေရာကားပစ္စည်းတွေထုတ်လုပ်တဲ့နေရာနဲ့ကားကိုအပြီးတက်ဆင်းတဲ့နေရာတွေဆိုပြီးခွဲခြားသတ်မှတ်ပေးတယ်။အဆောက်အဦရဲ့ညာဘက်ခြမ်းကိုတော့အရင်ရေပိုက်ပစ္စည်းတက်ဆင်းရောင်းချတဲ့ကုမ္ပဏီကလုံထားခဲ့တဲ့ဆင်တွေတန်းတွေကိုဖြုတ်ချပြီးရုံကန်လုပ်လိုက်တယ်။အရင်ကအစည်းအဝေးခန်းကိုတော့မဖြတ်ဘဲတည်တိုင်ထားတယ်။ဂျင်းဘာတွေဥဆောင်တဲ့ဝန်ထမ်းတွေဟာစနေနေ့ညကစပြီးရုံကန်ကိုပြူရောင်စေတုံကြတယ်။တင်လာနေမနက်မှပြီးသွားတယ်။နောက်တစ်ပတ်မှဝန်ထမ်းတွေဟာIKEA Reebok ကဆိုင်ကိုသွားပြီးသူတို့အတွက်ဇပွဲနဲ့ထိုင်ကုန်တွေဝယ်ကြတယ်။နောက်ပြီး online ကနေ Dell Computer Company ကနေကွန်ပျူတာတွေမှာယူကြတယ်။ Tesla ကုမ္ပဏီမှာလောလောဆယ်2ပလာယာစတဲ့ Zachary တက်စင်တဲ့2 box တလုံးတည်းရှိတယ်။ Elon Musk ဟာ Los Angeles မြို့ကနေဒီနေရာကိုမကြာခဏရောက်လာတဲ့ကုမ္ပဏီရုံးတင်မှာပစ္စည်းတွေရှုပ်ပွားနေတာကိုမြင်လို့သူစိတ်နှောက်ရှက်ဖြစ်မသွားဘူး။ဘာကြောင့်လဲဆိုတော့ SpaceX company အစားပိုင်းမှာလည်းအခုလိုခြေနေမျိုးနဲ့ကြုံတွေ့ခဲ့လို့ပါ Tesla ရဲ့ရှေ့ပြေးကားထုတ်ဖို့မူလကျန်းစီက AC Propulsion Company က T0 ကရဲ့အဓိကကြတဲ့ Battery O နဲ့လျှက်စစ်မော်တာပါတဲ့စက်ပစ္စည်းကိုယူပြီး Low Tech List Carbon မှာတက်ဆင်လိုက်ဖို့ပါအဲ့ဒီလိုလုပ်ရင်ကြီးကြီးကျယ်ကျယ်ဒီဇိုင်းဆွဲစရာမလိုတော့ဘူးပစ္စည်းကြီးတွေကိုထုတ်လုပ်ဖို့လည်းမလိုတော့ဘူးအင်ဂျင်နီယာတွေဟာတက်စစ်မော်တာကနေဘိန်းတွေကိုလှည့်ပတ်ပေးမဲ့ transmission ဝင်ရိုးတံကိုအမေရိကန်နိုင်ငံထဲကသို့မဟုတ်ဥရောပနိုင်ငံတခုကဝယ်ယူပြီးကျန်တဲ့ကားစိတ်ပိုင်းတွေကိုအာရှနိုင်ငံတွေကမှာယူဖို့စဉ်းစားထားကြတယ်။သူတို့လိုရမှာကဘက်ထရီတွေနဲ့ဝိုင်ယာကြိုးတွေတက်စင်တာရဲ့နဲ့လိုအပ်တဲ့သတ္တုများတွေကိုဖြတ်တောက်ပြီးဂရေစောတဲ့အလုပ်ပါ။ကားကိုအစားဆုံးထုတ်လုပ်တာမဟုတ်ဘဲပစ္စည်းတွေကိုတက်စင်တာတက်တက်မှုအဒီအလုပ်ကိုစက်မှုအင်ဂျင်နီယာ2ယောက်3ယောက်နဲ့ဆက်တက်ဆင်းတဲ့အလုပ်သွားအနေငယ်ပဲလုပ်ပါတယ်။ဒါကြောင့်အလုပ်ခံထားတဲ့အင်ဂျင်နီယာအများစုဟာအလုပ်မရှိကြလို့ဟိုယောင်ဒီယောင်လုပ်နေကြတယ်။ရှင်ပြေ EV တက်စီကားကိုအဓိကလုပ်နေကြတဲ့အဖွဲ့မှာ Strobel တက္ကသိုလ်ဆက်မတက်ပဲ Tesla မှာလုပ်ဝင်တဲ့ Jean Bartichesky နဲ့ David Lyons တို့ပါဝင်ကြတယ်။ Lyons ဟာ Tesla မှာလုပ်ဝင်လာတဲ့စနစ်အောင်မြောက်ဝန်ထမ်းဖြစ်ပြီးထွန်းကျွန်းတဲ့စက်မှုအင်ဂျင်နီယာတစ်ယောက်ဖြစ်တယ်။သူဟာဆီလီကွန်ဗဲလီမှာ10နှစ်လောက်အလုပ်လုပ်ခဲ့ပိုပြီးလွန်ခဲ့တဲ့နှစ်နည်းကကမှစထရောဘဲနဲ့တည်ကျွမ်းခဲ့တယ်။ဒီအမှာစထရောဘဲဟာပြည့်စင်မော်တော်ဆိုင်ကယ်စီးပြီး 7-Eleven ကုန်စည်ဆိုင်ကိုရောက်လာတယ်။အဲဒီမှာရောက်နေတဲ့ Lions ကစထရောဘဲကိုမော်တော်ဆိုင်ကယ်အကြောင်းမေးမြန်းရင်သူတို့နှစ်ယောက်တည်ကျွမ်းခင်မင်းသွားကြတယ်။အလုပ်မရှိတဲ့စထရောဘဲကို Lions ကသူအလုပ်လုပ်နေတဲ့ကုမ္ပဏီမှာအလုပ်သွင်းပေးလိုက်တယ်။အခုတော့စထရောဘဲကကျေးဇူးတုံ့ပြန်တဲ့အနေနဲ့ Lions ကိုTesla မှာလုပ်သွင်းပေးပြီးသူနဲ့အတူတွဲလုပ်ခိုင်းတယ်။အဲဒီအတွက် Tesla လည်းအကျိုးရှိပါတယ်။ Lyons ဟာဘယ်လို့မဆိုပြီးမြောက်အောင်လုပ်နိုင်တဲ့အရေးချင်းရှိတယ်လို့ Strobel ကပြောပြတယ်။ Tesla ကုမ္ပဏီဟာရှေ့ပြေးကားကိုပင့်မာပြီးအလုံးလုပ်ဖို့အတွက် Green Design ဝယ်လိုက်တယ်။ပြီးတော့ပစ္စည်းတက်စင်ရမှာသုံးဖို့လက်နက်ကိရိယာတွေဝယ်တယ်။ညာဘက်အလုံးလုပ်ရင်သုံးဖို့မီးမောင်းတွေဝယ်ယူပြီးတက်စင်တယ်။ကျန်းစစ်အင်ဂျင်နီယာတွေဟာအင်ဂျင်မော်တာအပိုင်းကနေချင်းင်းပစ္စည်းတွေကားထိုင်ခွက်ကမီတာတွေနဲ့ဘယ်လိုဆက်သွယ်ရမယ်ဆိုတာကိုဒေတာကြားတယ်။သူတို့လုပ်နေကြတဲ့လုပ်တွေထဲမှာဒီပညာအဆင့်မြင့်ဆုံးကဘက်ထရီစနစ်ပါ။သူတို့ဟာလီသီယမ်အိုင်ယွန်ဘက်ထရီအလုံးပေါင်းရာချီပြီးချိတ်ဆက်သုံးဖို့ကြိုးစားနေကြတယ်။ဒီလိုမျိုးအရင်ကဘယ်သူမှမလုပ်ခဲ့ဘူးလို့ Tesla ဟာတခြားကုမ္ပဏီတွေထက်ဘက်ထရီစနစ်မှာရှေ့ကပြေးနေပါတယ်။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဒီနေရာမှာအခန်း6 Tesla ကုမ္ပဏီထောင်ပြီးတက်စစ်ကားထုတ်လုပ်ခြင်းပထမပိုင်းကိုရန်နာဝင်ပြုပါနောက်ထပ်အပိုင်းဒီမှာပြန်လည်ဆုံတွေ့ကြမယ်နော်မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ